နတ်သမီးတယောက်ကလူပြေကြီးစိတ်ညစ်လိုက်တာလို့နတ်သမီးကပြောတာတရားမင်းကမေဟဲ့ဘာဖြစ်လို့စိတ်ညစ်တာလူပြေကြီးလိုက်စမ်းပါအခါကြီးရဲ့ဒီဘုန်းကြီးเจ้าကြီးတစ်ချောင်းထဲမှာဥပုသ်ဆောင်နေတာလူတွေအများကြီးပြည့်ညံ့တော့လူတွေကောင်းတာလုပ်နေလို့စိတ်ညစ်တယ်လို့ပြောတာဟဲ့လူတွေကောင်းတာလုပ်တာနဲ့ညီကဘာစိတ်ညစ်စရာလို့တော့ဒီလောက်လူတွေကောင်းတာလုပ်နေဒီလူတွေသေးလို့နတ်ပြည်ရောက်ရင်ကျမတို့နတ်ပြည်ကြက်ကုန်တော့မှာပေါ့နတ်ပြည်မှာနတ်ဥယျာဉ်တိုးတက်မှာကြောက်လို့တယ်အဲ့လိုမှမှတ်နေတရားကအလုတ်ကောင်းနိုင်စိတ်ကောင်းတာမဟုတ်ဘူးလို့ပြောတယ်ဗျာဟုတ်လားအလုတ်ကောင်းနိုင်ဘာမှကောင်းဘူးလေမယုံရင်လိုက်ခဲ့ငါပြမယ်ဆိုပြီးတရားမင်းကြီးကလူပြေစင်းလူရောင်ဖန်စင်းအသက်80လောက်အဖိုးကြီးပုံစံပေါ့ကလေးမလေးကိုအသက်18ဆက်ကိုလှလှပပအပြူလေးပုံစံဖန်စင်းအဲ့ဒီဥပုသ်ဆောင်နေတဲ့ဥပုသ်တွေကြားရှောက်သွားကြကလေးမလေးကအဖိုးကြီးလက်တွဲပေါ့ဥပုသ်တွေကလည်းနေ့လယ်2နာရီလောက်ဟိုနာဇေယျထဲတက်ဖွဲ့ဒီနာဇေယျထဲတက်ဖွဲ့ဟိုနာကသစ်ပင်အောက်10ယောက်ဒီနာကသစ်ပင်အောက်က9ယောက်အဖွဲလဲလက်ထက်ကပတိတွေနဲ့မလားလက်ထက်ကသာပတိဗဇက်ကပြောနေကြတာလေအဲ့ဒီဖွဲ့တွေကြားရောက်သွားရှောက်တော့ကလေးမလေးကစုံစမ်းတော့အဖွားတို့ဥပုသ်ဆောင်တာလားဟုတ်တယ်ငါမြည်ရဲ့ညီအဖိုးမြောက်ဘူးလို့လိုက်ပို့တာလားအဖိုးမဟုတ်ဘူးအဖိုးမဟုတ်တော့အဖေလားဟဲ့အဖေလည်းမဟုတ်ဘူးအဖိုးလည်းမဟုတ်အဖေလည်းမဟုတ်ဘာဖြစ်လို့လက်တွဲလာတာတော့ကျမအမျိုးသားမို့ဟုတ်တော့ဒါကြီးကညီမျိုးသားဟုတ်တယ်အဲ့မှာပတိစိတ်ကြတဲ့တစ်ဖွဲ့လုံးဒုက္ခကိုဒုက္ခမဟုတ်သူများဒုက္ခကြီးစိတ်နေကြတာလေဟာနောက်တနေ့ကသွားပြန်ပြီကိုကလည်းမေးတယ်သူကလည်းဖြေတယ်အရင်တိုင်းဒါကြီးကညီမျိုးသားဟုတ်တယ်အသက်ဘယ်လောက်ရှိပြီလို့80ကြီးကဘယ်လောက်18နှစ်မကြခင်မုတ်ဆိုးမဖြစ်မယ်မကြခင်မုတ်ဆိုးမဖြစ်မယ်ကို့အတွက်မဟုတ်သူများအတွက်ကြီးစိတ်ပေးတာပတိကလေနောက်တနေ့ကတော့တွေးပြန်ပြီးဟိုကလည်းမေးပေါ့ဒါကြီးကဘာကြီးကျမမျိုးသားပါဆိုမှအသက်ကဘယ်လောက်လဲ80ကြီးက18ဒေဂန်ဒီကရိတ်ခါယူတယ်တစ်ဖွဲ့စိတ်ပြန်ပြီးတဲ့နေရာရောက်တော့နေအိုကြီးမျက်နှာကြိုက်တယ်တကြောင်လို့စိတ်လိုက်တာနေစာဒုက္ခနတ္တတယောက်မှမရှိဘူးပတိကလေကျောင်းဝင်းတွေကပြန်ထွက်ခံပြီးတော့မဟုတ်ဦးကြီးပေါ့ဝါမှာသစ်ပင်ရိတ်အောင်ရေဦးစင်အဲ့ဒီရေဦးစင်လေးမိပြီးတော့ဖွားတယောက်ကပတိစိတ်အဲ့နာရောက်သွားပြန်အဖွားဥပုသ်ဆောင်တာလားဟုတ်တယ်ငါမြည်ရဲ့ဒီရေဦးစင်သမီးတို့ရေတောက်ချင်လို့တောက်လို့ရမလီတော့အများတောက်အောင်တည်ထားတဲ့ရေဦးစင်ဟဲ့တောက်ရတာပေါ့နေသမဟုတ်ကွယ်ဆိုဖွားပတိလေးမှတ်ပြီးငါခတ်တိုက်ဖွားကလည်းသမီးကအငယ်တိုက်ရင်တိုက်သမီးကအဖွားတိုက်ရဟုတ်ဘူးဟဲ့ငါကသီလကုသိုလ်ရပြီဒါနကုသိုလ်လေးလည်းလိုချင်လို့ကွယ်တက်ခွင့်ပြုပါနော်ဟုတ်ကဲ့ပါဖွားဆိုအဖွားခတ်တိုင်ကလေးမလေးတောက်ပြီးတော့တကားဒါညီနဲ့ပါတော့ကျမမျိုးသားသူ့လည်းရေတိုက်ခွင့်လေးပြုပါနော်အဖွားကြီးကတိုက်ခွင့်တောင်းတိုက်ပါအဖွားရဲ့ဖွားကြီးကဖိုးကြီးရေခတ်တိုင်အဖိုးကြီးလည်းတောက်ပြီးတော့ဖွားကြီးကပြောတယ်ညီတော်တော်ကံကောင်းဘာဖြစ်လို့တော့ဒါညီမျိုးသားဆိုအဖွားလည်းတကြောင်လုံးကမကောင်းဘူးပြောတာအဖွားတယောက်တည်းလာကောင်းဘလို့တော့ဟုတ်တော့ငါမြည်ရလဲညီဒီလိုအရွယ်နဲ့အိမ်အောင်ကြတော့အဖိုးတယောက်လိုစောင့်ရှောက်လို့လဲရအဖေတယောက်လိုပြုစုလို့လဲရညီကလေယောက်ျားရရတယ်မဟုတ်ဘူးကူးသူတွေပါရတာလို့ပြောတာတယ်ဗျာအဲ့မှာတရားမင်းကြီးကမြင်လာတကြောင်လုံးမှာသူတယောက်နတ်ပြည်ရောက်မှလို့ပြောတာတဲ့ဟာလေဘာပြောတာလဲမေးလူတစ်ဖက်သားရဲ့ကောင်းကွက်ကိုရှာတာဟုတ်ပြီလားဒီနေ့ခေတ်ကလူတစ်ဖက်သားရဲ့ဆိုးကွက်ကိုရှာကြတာကောင်းကွက်ကိုရှာတာကိုမနာပဘာဝဒသနလို့ဒီလိုခေါ်တယ်ကောင်းကွက်ရှာရင်မေတ္တာဖြစ်တာကောင်းကွက်ရှာရင်ဘာဖြစ်တယ်မကောင်းကွက်ရှာရင်မေတ္တာရဲ့စန့်ကျင်ပဲဒေါသဖြစ်တာဒေါသနဲ့သိငရဲပြေလေးတရားကအဲ့ဒါရည်ရွယ်ပြီးပြောတာဟုတ်ပြီလားအဲ့တော့အလုတ်ကောင်းပေမဲ့စိတ်ကောင်းတာမဟုတ်ဘူးတဲ့တရားပြောတဲ့စကားလေးပါအဲ့ကြောင့်ထင်းရခက်တာကပြိတယ်ဘာပါလိမ့်ဗျာစိတ်ပဲတဲ့ကောင်းတာလုပ်ပေမဲ့အစိတ်ကကောင်းခြင်းမှကောင်းတာအလုတ်ကောင်းပေမဲ့စိတ်မကောင်းတာဒီစိတ်